မကြာခင်စတင်တော့မယ့်29ကြိမ်မြောက်အရှေ့တောင်အာရှအားကစားပြိုင်ပွဲစီးကိန်းမှာဝင်ပြိုင်ဖို့မြင်းစီအားကစားသမားတွေလေ့ကျင့်နေတဲ့သတင်းကိုတော့ဦးကောက်ထက်ကျော်သတင်းပေးပို့ထားပါရခင်ဗျာ။ဒါနဲ့29ကြိမ်မြောက်စီးကိန်းပြိုင်ပွဲမှာမြင်းစီအားကစား3မျိုးမှာဝင်ရောက်ရှင်ပြိုင်ဖို့အတွက်မြင်းစီအားကစားသမား16ဦးလင်းကျင့်နေတာဖြစ်ပါတယ်။မြင်းစီအားကစားနည်း3မျိုးကိုနိုင်ငံပေါင်း9နိုင်ငံကအားကစားသမား60လောက်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ကျွန်တော်တို့ဒီမှာ၃မျိုးခွဲထားပါတယ်ခင်ဗျ။ပထမကကျွန်တော်တို့ကတော့ဒီမှာ endurance ပေါ့နော် KWC ပြိုင်ပွဲပေါ့ကီလို80 မိုင် 50ပေါ့ဒုတိယဟိုပွဲအနေနဲ့ကျွန်တော်တို့ရှိုးချန်ပိန်ပေါ့ကျွန်တော်တို့ဟိုတန်းခုံနဲ့စနစ်ပေါ့တတိယပွဲကတော့ dress up ပေါ့အလှစီးပြိုင်ပွဲဖြစ်ပါတယ်။တန်းခုံနဲ့အလှစီးပြိုင်ပွဲတွေကိုမြင်းစီအားကစားပြိုင်ပွဲမှာပြုလုပ်မှာဖြစ်ပေမဲ့ခီးရှည်80ကီလိုမြင်းစီပြိုင်ပွဲကိုတော့ည 8:00 နာရီကနေစတင်ပြီးမနက် 9:00 နာရီအထိတောတောင်တွေကိုဖြတ်တန်းမောင်းနှင်ရှင်ပြိုင်စီမှာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီ endurance ပေါ့နော် key way စီကကျွန်တော်တို့ကခုနကပေါ့ကျင်းပတာတော့ကျွန်တော်တို့ကတချို့နေပွဲလည်းရှိတယ်ကျွန်တော်တို့ကခုက key way တော့ညနေတတောင်ညပဲကျင်းပတာပေါ့လေည 8:00 နာရီမှာကျွန်တော်တို့က starting တာထွက်မယ်တော်တယ်မယ်ဆိုကျွန်တော်တို့ကဒီမောလမ်းကြောင်း3ခုပေးထားတယ်မဲ35ကီလိုတစ်ကြောင်းရှိမယ်ကျွန်တော်တို့မဲ25ကီလိုတစ်ကြောင်းရှိမယ်24ကီလိုတစ်ကြောင်းရှိမယ်ပေါ့နော်ကျွန်တော်ကီလိုအားလုံးပေါင်း80ပေါ့နော်80ရှိရအဲ့ဒါကိုကျွန်တော်တို့ကညပဲ 8:00 နာရီစီးလိုက်ရစီအားလုံးပေါင်းတနာရီကိုကျွန်တော်10ကီလိုမီတာနှုန်းနဲ့စီးမယ်ဆိုရင်အနည်းဆုံးစီးချိန်ရ 8 နာရီကြာပဲပေါ့နော်ကျွန်တော်တို့ဒီကိုလင်းနောက်လောက်တာတို့ဘက်ချက်လောက်တာတို့နဲ့ဆိုရင်ကျွန်တော်တို့စီးချိန်အားလုံးပေါင်း17 နာရီ 17 နာရီသွားကြမှာပေါ့ည 8 နာရီထပ်မယ်ဆိုရင်ဒီနေ့ကျွန်တော်တို့9 နာရီပေါ့နော်အပေါင်းအဲ့လောက်မှာကျွန်တော်တို့ကပွဲရ6 နာရီလောက်ပြီးမှာပေါ့လေဟုတ်ကဲ့ညစီးပြိုင်ပွဲတွေကိုရှေ့တောင်အာရှအားကစားပြိုင်ပွဲမှာ1983ခုနှစ်ကတည်းကစတင်ထည့်သွင်းခဲ့ပေမဲ့ပြိုင်ပွဲတိုင်းမှာပုံမှန်ထည့်သွင်းနိုင်ခြင်းတော့မရှိပါဘူးပြီးခဲ့တဲ့26ကြိမ်မှာမြင်းစီအားကစားနည်းကို6ကြိမ်ပဲထည့်သွင်းကျင်းပနိုင်ခဲ့ပါတယ်။မြန်မာမြင်းစီအားကစားပွဲဟာ1998ခုနှစ်မှာနိုင်ငံတကာပြိုင်ပွဲတွေမှာစတင်ဝင်ရောက်ခဲ့ပြီးရွှေ9ခု၊ငွေ9ခု၊ကြေး9ခုရရှိထားပါတယ်။မြင်းစီပြိုင်ပွဲဝင်မဲ့သူတွေကိုကြားမှခွဲခြားထားခြင်းမရှိကြောင်းနဲ့စီးကိန်းပြိုင်ပွဲအတွက်ဩစတြေးလျနိုင်ငံကနေမြင်း24ကောင်ကိုမှာယူထားကြောင်းပြိုင်ပွဲဝင်မဲ့နိုင်ငံတကာအားကစားသမား60နီးပါးကဒီမြင်းတွေကိုမဲနိုင်ရွေးချယ်ပြီးမောင်းနေရှင်ပန်းမှာဖြစ်တယ်လို့သိရပါတယ်။မြင်းစီအားကစားပြိုင်ပွဲကိုဒီဇင်ဘာ9ရက်နေ့ကနေ18ရက်နေ့ထိနေပြည်တော်မှာကျင်းပမှာဖြစ်ပါတယ်။ကျွန်တော်ကောင်းထက်ကျော်သတင်းပေးပို့ထားတာပါ။